โอเคอารมณ์ไม่มีหรอกจนเราทีนี้ค่ะนอกจากไม่เอาไปร้องเมย์เจ้าเนี่ยก็จนเราเรียดีพ่อหนีมาบ่เนาะ wifi กูบอลูอต้องปิ้งมาเลยสิ wifi ไลน์นักคู่ตะยายเนี่ยเฉยไปมาดีพ่อมาอินเทอร์เน็ตก็ปิ้งลงมาဖြစ်ပါတယ်အဲဆိုရင်လောလောဆယ်ကျွန်တော်ရဲ့ဒီ wifi icon တစ်ချက်ကြည့်ပေါ့เนาะ wifi icon တစ်ချက်ကြည့်ရတာ wifi နှစ်ไลน์တွေ့တာကိုမြင်ရမှာဖြစ်ပါတယ်အဲတော့အဲ့လို wifi နှစ်ไลน์ဖြစ်တဲ့အတွက်အဲ wifi နှစ်ไลน์လို့ပြောတဲ့အခါမှာမတူညီတဲ့ wifi နှစ်ไลน์ကိုတစ်ချိန်ထဲမှာချိတ်ဆက်ပြီးမှကျွန်တော်ရဲ့ဖုန်းမှာအသုံးပြုနေတာဖြစ်ပါတယ်အဲ့လိုအသုံးပြုရတဲ့ဘာဖြစ်မလဲဆိုရင်ကျွန်တော်ရဲ့ဖုန်းမှာအင်တာနက်ကဒီသူများထပ်ပို့ပြီးမှမြန်နေတာကိုတွေ့ရမယ်ပေါ့နော်ဂိမ်းစောတဲ့အခါမှာဖြစ်စေဒီအင်တာနက်အသုံးပြုတဲ့မှာပြုတဲ့အခါမှာဖြစ်စေပေါ့နော်ဒီရဲ့ wifi နှစ်ไลน์ကိုတစ်ချိန်ထဲချိတ်ပြီးမှကျွန်တော်ဖုန်းတစ်ခုထဲမှာအသုံးပြုတဲ့အတွက်အင်တာနက်လိုင်းဆွဲအားပိုကောင်းလာပါတယ်အဲ့လိုလုပ်ဖို့အတွက်ကကြတော့ကျွန်တော်တို့ဒီဖုန်းတိုင်းတော့မရပါဘူးဒါပေမဲ့ရတဲ့ဖုန်းတွေရှိပါတယ်အဲ့တော့ကျွန်တော်နောက်ဗီဒီယိုမှာအဲဘယ်လိုဖုန်းတွေမှာဒီလိုမျိုး wifi နှစ်ไลน์ကိုတပြိုင်တည်းတုံးလို့ရတယ်လေပြီးကြရင်ကျွန်တော်အရှိမဟာပြပြခဲ့တဲ့ဗီဒီယိုကဆိုရင်ကျွန်တော်တို့ wifi ဒီ wifi တစ်ခုက wifi ကိုချိတ်မယ်နောက်တော့ wifi တစ်ခုက hotspot လွှင့်မယ်ပေါ့နော်အဲ့လိုမျိုးတွင်းလို့ရတဲ့ဖုန်းတွေကဘယ်လိုဖုန်းမျိုးစားတွေဆိုရင်ပြုလုပ်လို့ရမလဲပေါ့နော်အဲ့ဒါကိုနောက်ဗီဒီယိုမှာကျွန်တော်ဆက်လက်ပြောပြပေးမယ်အဲ့တော့ဒီတင်ကန်းဆောင်မှာတော့အဓိကဒီဗီဒီယိုမှာအဓိကကကျွန်တော်ဒီနှစ်ไลน์ကိုဘယ်လိုလုပ်လဲအဲ့ဒါအဓိကအတင်ပေးမယ်အဲ့တော့လောဆယ်ကျွန်တော်ကင်နေတာမီဖုန်းပေါ့နော်မီဖုန်း Redmi K30i 5G အဲ့တော့သူက setting ကနေသွားချိန်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် setting လေးတစ်ချက်နှိပ်လိုက် setting လေးကိုနှိပ်ပြီးသွားပြီဆိုရင်သူကဒီ wifi နဲ့ပတ်သက်တာဖြစ်တဲ့အတွက် network setting ကိုပြုပြင်ရမှာဖြစ်ပါတယ်အဲ့တော့ network setting တစ်ချက်ကြည့်လိုက်တော့ဒီမှာ WLAN ပေါ့နော် WLAN ဆိုတာတွေ့တယ်အမှไอ้ WLAN ဆိုတဲ့ဟာလေတစ်ချက်နှိပ်နှိပ်ပြီးတော့အဲ့ဒါဒီလို setting တွေ့ရမယ်အဲ့လိုတွေ့တဲ့အခါမှာကျွန်တော်က line နှစ်ခုလုံးတပြိုင်တည်းချိတ်ဆက်ထားတာကို message လို့တွေ့ရလေဟုတ်မလားအပေါ်က 4G line အောက်က 5G line အဲနံပါတ်ကတော့တူနေရပေါ့နော်ကျွန်တော်ရဲ့ router line နှစ်လိုင်းထုတ်ပေးနိုင်တယ်အဲအကြောင်းနံပါတ်တူပြီးမှ line နှစ်လိုင်းထွက်နေအကဲကြီးများတာအဲမတူညီတဲ့နံပါတ်နှစ်ခုကိုလည်းတပြိုင်တည်းချိတ်လို့ရတယ်အဲ့တော့အဲ့ဒါဘယ်လိုထပ်လုပ်မလဲပေါ့နော်ဘယ်လိုထပ်လုပ်ရမလဲဆိုရင်ကျွန်တော်တို့ဒီ additional setting ကိုတစ်ချက်ပြန်နှိပ်ကြည့်ပါအဲဒါမှတော့မရှိဘောเนาะအဲ့တော့ဘယ်မှာရှိလဲဆိုရင်ကျွန်တော်ဒီအပေါ်ကို WLAN assistant ဘောเนาะ WLAN system တစ်ချက်နှိပ်မယ် WLAN system ကိုနှိပ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာဘာရှိမလဲဆိုရင် smart network acceleration တစ်ချက်နှိပ်မယ်အဲ့ဒီမှာကျွန်တော်တို့ဘာတွေ့မလဲဆိုရင် dual band WLAN speed boost ဘောเนาะအဲ့မှာ on နေရပေါ့အဲ့ဒါတွေတစ်ချက်နှိပ်ကြည့်အောင်နေကြည့်လိုက်တဲ့အခါမှာ तू ကပါ on ပေးထားမယ်ဆိုရင် तू ကပတ်ဝန်းကျင်မှာရှိတဲ့ဒီ wifi နှစ်ไลน์ကိုချိတ်ထားတဲ့အခါမှာအဲ wifi နှစ်မျိုးလုံးတစ်ပြိုင်တည်းချိတ်မယ်ပေါ့နော်ချိတ်ပြီးမှဖုန်းမှာ internet performance ကောင်းအောင်ပြုလုပ်ပေးမယ်လို့ဖြစ်တာပြောတာပေါ့နော်အဲအကြောင်းကျွန်တော်ကဒီမှာ dual band WLAN speed boost ကိုကျွန်တော် on ထားတယ်အဲ့လို on ထားတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဖုန်းကဒီ wifi နှစ်ไลน์လုံးကို तू ကချိတ်ဆက်ပြီးအသုံးပြုနေတာဖြစ်တယ်အကြိမ်များတာကျွန်တော်ကဒီရဲ့WLAN speed boost ကို off ထားမယ်ဆိုရင်တော့မိတ်ဆွေတို့မြင်တွေ့ရတဲ့အတိုင်းပဲဒီမှာပေါ့နော် wifi တစ်ခုပဲချိတ်ဆက်နေတာကိုတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ကပြန် on ထားလိုက်မယ်ပြန် on ထားရဆိုရင်တော့သူ့ဘာသူအလိုလျောက်ပတ်ဝန်းကျင်မှာရှိတဲ့ဖုန်းမှာချိတ်ဘူးတဲ့ wifi မှန်တယ်မြောက်ကိုသူကရှာဖွေပြီးမှနှစ်ไลน์ရှိရင်နှစ်ไลน์လုံးတပြိုင်တည်းချိတ်ဆက်ပြီးမှဖုန်းအတွက်ပြည့်လုပ်ပေးလိမ့်မယ်နော်အဓိကကျွန်တော်မျှဝေခြင်းတဲ့အကြောင်းကတော့ဒါပါပဲကျွန်တော်တို့ဖုန်းမှာကျွန်တော်ကိုင်နေတဲ့ smartphone မှာ line ဆွဲရကောင်း wifi နဲ့ line ကိုတပြိုင်တည်းချိတ်ပြီးအတုံးပြူနေဖြစ်ပါတယ်အဲ့တော့လုံးပုံစစ်စစ်ကျွန်တော်ပြန်လဲရှင်းပြမယ်ကျွန်တော်တို့ဒီ setting ကိုဝင်မယ် setting ကိုဝင်ပြီးတော့ရင် wifi နဲ့ပတ်သက်တာဖြစ်တဲ့အတွက် WLAN လေးကိုတွားမယ် WLAN လေးကိုတွားပြီးတော့ရင်ကျွန်တော်တို့ WLAN assistant လေးကိုထပ်တွားမယ် WLAN assistant နဲ့ထပ်ထွားပြီးဆိုရင်ကျွန်တော်ဒီအောက်မှာ first ဒီအောက်မှာ smart network acceleration ရှိရတာကိုနှိပ်မယ်နှိပ်ပြီးတွားပြီးဆိုတော့ဒီမှာdual band WLAN speed boost ပေါ့เนาะအဲ့ဒါတွေကို on ပေးရမှာเนาะ on ပေးရ on ထားလိုက် on ထားလိုက်ရင်အဆင်ပြေပြီအဲ့တော့မိတ်ဆွေတို့အဲဒီနီလန်းလေးကိုတိထားပြီဆိုရင်ကျွန်တော်တို့ဖုန်းမှာ wifi line ကောင်းအောင်ပြုလုပ်တတ်သွားမှာလို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျွန်တော်မှာ channel ရှိပါတယ်ကျွန်တော်ရဲ့ channel ကိုလည်းဒါရောက်လဲပတ်လို့ရအောင်ကြောင်းပြောချင်တယ်ပေါ့เนาะကျွန်တော်ရဲ့လောဆယ်ကျွန်တော်ကတော့နာမည်ပြင်လိုက်တာဖြစ်တဲ့အတွက်မြင်ရတဲ့အတိုင်းပေါ့เนาะအဲ့ဒါကျွန်တော် channel ရဲ့နာမည်ဖြစ်ပါတယ်
Sony Jisu Pia, Mr. Jesu Dine. Who did I lay Yamilch on your labor?